မြန်မာလူ့ဖွဲ့စည်းတွင်းရှိနိုင်ငံရေးစီးပွားရေးဘာသာရေးနဲ့လူမှုရေးအတိုင်းအဝန်များမှာနေမျိုးစုံနဲ့မညီမျှမှုများကတည်တာထင်ရှားစွာရှိနေပါတယ်။မညီမျှမှုများကလူမျိုးကိုအကြောင်းပြခြင်း၊ကိုယ်ခွင့်ရဘာသာများကိုအကြောင်းပြခြင်း၊ငွေကြေးပိုင်းဥစ္စာတနာ၊ရာထူးအဆင့်နဲ့တက်မြတ်မှုပညာရေးဆိုင်ရာအမျိုးအစားများနဲ့ကျန်းမာဖြစ်ခြင်းကိုအကြောင်းပြုပြီးလူတအုပ်နဲ့တအုပ်ခွဲခြားဆက်ဆံမှုများ
ါဝင် ဘေးဘက်ခံရခြင်းနဲ့ လှစ်လို့ရှုခံရခြင်းများကို အမျိုးသမီးများအနေနဲ့ အဓိကကြုံတွေ့နေရပါတယ် 1996 ခုနှစ်ကမြန်မာအစိုးရကလက်မှတ်ရေးထိုးထားတဲ့ အမျိုးသမီးများအပေါ်နှီးမျိုးစုံနဲ့ခွဲခြားဆက်ဆံမှုပပျောက်ရေးဆိုင်ရာ နိုင်ငံတကာသဘောတူစာချုပ်စီရောကိုလက်မှတ်ရေးထိုးထားပေမဲ့စာချုပ်မှာပါရှိတဲ့အမျိုးသမီးများနဲ့ မိန်းကလေးငယ်များရဲ့အခွင့်အရေးကိုပြဋ္ဌာန်းထားတဲ့ အပီပီဆိုင်ရာလူ့အခွင့်အရေးစာချုပ်ကလက်တွေ့မှာအမျိုးသမီးများအနေနဲ့သိရှိမှုနည်းပါးနေပါတယ် လက်ရှိကျေးဇူးတွေနဲ့ဖွဲ့စည်းပုံဥပဒေအရခွဲခြားဆက်ဆံမှုနဲ့ဒဏ်သူညီများမှုနဲ့ပတ်သက်ပြီးတိကျတဲ့အဓိပ္ပာယ်ဖွင့်ဆိုမှုမပါရှိတာကြောင့်စီရောစာချုပ်အရအစိုးရအနေနဲ့မြန်မာနိုင်ငံရှိအမျိုးသမီးများကိုဂဏတိုင်မှာခွဲခြားဆက်ဆံမှုမရှိစေဖို့နဲ့အကျိုးမဲ့ဒဏ်သူညီများမှုရရှိစေဖို့အတွက်ကာကွယ်စောင့်ရှောက်ရမယ့်အချက်လက်အရအစိုးရသာမကအမျိုးသမီးများနဲ့အမျိုးသားများကသိရှိဖို့လိုအပ်
မျိုးသမီးများဆိုင်ရာအခွင့်အရေးဆုံးရှုံးမှုများရှိနေပါတယ် တကယ်တော့နိုင်ငံတော်အစိုးရအနေနဲ့ပေါ့เนาะအမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးအမျိုးသားအစဉ်မဟာပြူဟာစီမံကိန်းဆိုတာကို2023ခုနှစ်ကတည်းကရေးဆွဲပြီးတော့အခုလည်းဟိုအကောင့်ထက်ပေါ်ဆောင်ရွက်လျက်ရှိပါတယ်ပေါ့အဲ့ဒီဒါပေမဲ့လည်းလက်ရှိမှာလိုအပ်နေတာကဘာလဲဆိုတော့မျိုးသမီးတွေဖွံ့ဖြိုးတိုးတက်ဖို့အတွက်နိုင်ငံတော်အစိုးရကိုယ်တိုင်ကပေါ့ Political Will လို့ခေါ်တဲ့ ဟိုဂျန်ဒါဘတ်ဂျက်ပေါ့နော်ဒီလိုအမျိုးသမီးတွေရဲ့အရေးဂျန်ဒါအရေးတွေအတွက်ကိုဟိုဘတ်ဂျက်တိတိကျကျရထားချမှတ်ပြီးတော့သုံးဆွဲတာမျိုးဟိုမရှိသေးတာအားနည်းနေတာပါအဲ့တော့ဟိုဗျူဟာမဟာဗျူဟာစီမံကိန်းတွေအဲစီမံချက်တွေကတော့ရေးဆွဲထားပြီးသားရှိပါတယ်အဲ့ဒါတွေကိုလက်တွေ့မှာအကောင့်ထက်ပေါ်တဲ့နေရာမှာလဲအစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုကိုကျမတို့ကအတိထက်ပို့ပြီးတော့ပြဖို့လ
ဒီနိုင်ငံတော်အစိုးရအနေနဲ့ပဲချမှတ်ထားတဲ့ဒီအမျိုးသမီးများ ဖွပြတွတ်တဲ့မျိုးသားဆင်မဟာဗျူဟာစီမံကိန်းကိုတာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့အကောင့်ထဲပေါ်ဆောင်ရွက်ပေးမယ်ဆိုရင်အဲ့လိုပဲ UNC.com တီးကပေးပို့တယ်ပေါ့နော်တုံးသက်အကြံပြုချက်တွေကိုကျမတို့ကစနစ်တကျလိုက်နာအကောင့်ထဲပေါ်ဆောင်ရွက်မယ်ဆိုရင်ကိုမျိုးသမီးတွေအမျိုးသားတွေအတွက်ပေါ့နော်ဒီနိုင်ငံမှာရှိတဲ့အမျိုးသမီးတွေဟာလည်းတန်းသူညီမျှအခွင့်အရေးတွေရရှိလာဖို့အတွက်ကအများကြီးပ
ပြန်လဲလေးစားတံမိုးထားတဲ့ကျင်းဝတ်စနစ်များပေါ်ပေါက်လာရတဲ့အတွက်အခြေခံကာလမှာစတင်တင် जा ပူချပေးပြီးနိုင်ငံရေးစနစ်နဲ့အုပ်ချုပ်စီမံဆောင်ရွက်မှုများမှာကျမတန်းသူညီမျှမှုအရရှိရေးပြဌာန်းချက်များပြဌာန်းဆောင်ရွက်ဖို့လိုအပ်ပါတယ်။ကျမတန်းသူညီညာရေးရှိဖို့ဆိုရင်တော့ကျမတို့ပထမဆုံးအနေနဲ့ကတော့ကျမတန်းသူရေးလို့ပြောတဲ့ခါကျအမျိုးသမီးရေးမဟုတ်ပါဘူး။ဂျာယောမယောဒီဂျားထဲမှာရှိနေတ
Simagin, Yesu account air for Sanya Yama, Mudimiagole Udi Sanya Jimu Pilo de Mare, Mudimina Muda Danu Nimia Yetu Singa, Keda Yayita Mahobe, Yeshe Dida Kamia Mushi was Sanya Yama Pibare.